Hey, yo, what's up? ကျွန်တော်ဒီခုတစ်ချိန်လေးကိုကျွန်တော်တို့ဆိုဖြစ်တဲ့ပုံစံလေးကတော့ကျွန်တော်အနာဂတ်ဟစ်ပေါ့လောကထဲမှာဖြစ်ဖြစ်နေတဲ့ senior junior quality ခဏခဏတက်တယ်လက်ကမ်းလုံနဲ့ရိုက်ချခဲ့တဲ့လူတွေရှိအကြောင်းတွန်းခဲ့တဲ့လူတွေရှိတယ်အကြောင်းလေးတွေကိုကျွန်တော်တို့ကခံစားရတာလေးတွေကျွန်တော်နဲ့ကိုလေးနဲ့ဆွမ်းနဲ့မျောပေါင်းပြီးတော့ကျွန်တော်တို့ဖန်တီးထားတယ်ခံစားသမျှကျွန်တော်ထည့်ရေးထားတယ်အဲ့လိုတစ်ချက်နားထောင်ပြေးပါ case okay ကျွန်တော်ဒီခုပြောင်းလဲခြင်းတန်ပြီဆိုတော့ချင်းဖြစ်တဲ့အကြောင်းအရာတော့ဒီဟစ်ပေါ့လောကထဲမှာဒီ research ဖြစ်နေကျောင်းကလည်းပတ်သက်ပြီးမြင်လို့ထောက်ပြတဲ့အကြောင်းအရာတစ်ခုပေါ့ဒီဒီချက်ကလည်းကျောင်း professor ကျောင်းချင်းတဘောတော့ဝင်ပါတော့ပြောတယ်ပြောတော့ဘာကျောင်းအရလဲဘာဒီ senior junior တိကျောင်းပြောလက်မကမ်းတာလက်ကမ်းလိုနေတဲ့ကျောင်းတိုးတဲ့ပုံစံမျိုးတွေဖြစ်နေတာအဲ့ဒါတွေကျောင်းဆိုပြတော့ okay peace လောကထဲမှာလျောင်းတဲ့တယောက်မြင်မတူအတိုင်းမရှိဘူးမတားနဲ့ပြောလိုက်အောင်ပြင်သူအများလုံးကောင်းတဲ့စိတ်တွေကလောက်ပြောပြင်းချောင်းကလူတဲ့လူပဲသို့တော်လူတို့မမြင်အောက်တန်းကိုချက်စိတ်တွေကလုံးဝတိတာအဲ့လိုလူမျိုးတွေပုံများများဒီလောကမရှိတာအစားတုံးကတော့မသိပါနောက်တော့ဘာတည်းဖြစ်သီးလားကိုလိုအချင်းဘေးကိုလက်ကြည့်လိုက်တော့တယောက်မှမရှိပါရှယ်လဲမလက်ဆိုတကဘဲမလေးပြော့ချင်းချင်းတော့ဝေးမတဲ့အတိုင်းကိုလူတွေကြတာဘဲပါဘဲတော့စီနီယာဂျူနီယာဆိုပြီးရိုးတခွဲတွေ့ရတဲ့ရှော့တကြည်ငါကပြည့်တဲ့ခွဲရောပတ်စံလားသူချင်းမခင်များတို့လက်ခံတာဖြစ်ဖြစ်နဲ့ဆက်ဆက်ရတာမျက်နှာတွေကစောင်းခက်ခက်လားမနေ့ကမှများတို့လက်ခံထားတဲ့ပတ်စံဆိုတာကြီးနဲ့စောက်ခွက်တွေတန်းစီပြီးတော့ခုံလုံးကိုဖြတ်ကန်ပါမင်းစိတ်ဓာတ်ကြောင်းနဲ့ကြံ့နေမင်းစိတ်ဓာတ်ကြောင်းနဲ့ကြံ့နေမင်းစိတ်ဓာတ်ကြောင်းနဲ့ကြံ့နေပြိတက်ကိုမျက်နှာဖုံးတာမလေးတစ်ပတ်နဲ့တက်တက်မင်းစိတ်ဓာတ်ကြောင်းနဲ့ကြံ့နေမင်းစိတ်ဓာတ်ကြောင်းနဲ့ကြံ့နေမင်းစိတ်ဓာတ်ကြောင်းနဲ့ကြံ့နေDon't let you down, baby. Don't let you down, baby.ဒီတေတော့ခါအများကြီးမပြောချင်သူ့မြေကိုမြေဆိုင်မတူရင်ဝေကိုဝဲပြစ်သွားအတွေ့ကငါဆိုခေါင်းနဲ့မရည်ရည်နဲ့တက်ခါယူချက်တဲ့လူငယ်ကြောက်သွားဘာကိုရရှိကြလားမဆောင်ဝဲတို့အတွေ့ကရင်းချက်တဲ့ MC ဒီရှိတော့လက်ချက်ကစားအုပ်တို့ MC ဒီနားနေတို့ကင်းတို့မင်းတို့ပြအထူးတည်းစောင့်ပေါ့ကြာလို့တော့ဟောချတဲ့ချင်းတွေဖြစ်ကြည့်တော့ထွက်လာ Fuck off on တထားတဲ့မန်လေးကိုချော့စင်ထားတဲ့ညံလေးတွေရော့တော်လွားတဲ့ဇာတဲ့ပျော်တဲ့လူဆိုရင်တဲ့ရပီရော့ပြမတာမုတ်တွေပေါ့အညာကပြရှင်အပိုင်းရောက်我到了坡下个山一起一起我往往对迷惑那个后那把山叫没了地看你的母也是我的那里也不大哦你比那我白马你今天吹到对不起你也 say that 叫那个干你你也 say that 叫那个干你你也 say that 叫那个干你瑞达古面那风那么累的外面就淡你也 say that 叫那个干你你也 say that 叫那个干你你也 say thatDon't let you down, yeah. Don't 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 let you down, yeah.ရံကတည်းကတိတ်ဆောက်တော့ရုပ်ဘူးတဲ့ရုပ်နှစ်ရှင်းလာချက်ကောင်းစင်ကိုအိုးတော့ပတ်စံရဘူးတော့ဆောင်းလဲကောင်းစင်ပေါ်ဒီဒီချက်နဲ့လေးတဲ့ဆောင်းကပြောပါမယ်မျက်စီထဲမှာမြင်မတော့ရင်ကြည့်ချက်တော့တော့ထီမီမှုရှိတဲ့စီတစ်ခုနဲ့စီလဲမှုရှိဖို့ကဒီကဟုတ်မင်းစိတ်ဓာတ်ကြောင်းနဲ့ကြက်မင်းစိတ်ဓာတ်ကြောင်းနဲ့ကြက်မင်းစိတ်ဓာတ်မင်းစိတ်ဓာတ်ကြောင်းနဲ့ကြက်မင်းစိတ်ဓာတ်ကြောင်းနဲ့ကြက်မင်းစိတ်ဓာတ်Don't let you down. Me say that. Say that. Me say that.